ချောင်းတက်နေသေးရကိုဆိုင်ဆိုင်ရဲ့တချင်းတွေကျွန်တော်ကရင်းနှီးခဲ့တာဟုတ်လားဒီခကြီးမမိတ်ကလေးတွေလာတာသေပြီဆရာအဲယောက်ျားလေးတွေဒုက္ခရောက်နေရတာသေပြီဆရာဟုတ်လားအဲ့ဒါတွေကျွန်တော်ကနားရွယ်ကအဲကိုဆိုင်ဆိုင်အဲရှေ့မှာကျွန်တော်ရင်ကြားခဲ့တာတော့သေပြီဆရာရင်ကြားခဲ့တာပေါ့နောက်မှာတော့တောက်လျှောက်တောက်လျှောက်ပေါ့နော်တောကော်လီတို့အများကြီးပေါ့ဖုတ်လိုက်ဖုတ်လိုက်တို့နော်အဲအဲ့ဒါအများကြီးပါဟုတ်ကဲ့ပကြခင်ကလည်းသူတို့အဖွဲလိုက်ဖြစ်ဖြစ်တာရောက်မင်းစော်တဲ့ငါစော်ပုံမိုက်တယ်ငါစော်ပုံမိုက်တယ်ရောက်ငါစော်ပုံမိုက်တယ်အဲနော်အဲ့ဒါတွေလည်းအများကြီးပါကိုဆိုင်ရတော့တပုတ်ထွက်တပုတ်ဝက်ဝက်ကိုကွဲတာဗျာအဲ့ဝက်ဝက်ကွဲတဲ့ကိုဆိုင်နဲ့ကူဝက်ဝက်ကွဲတဲ့အောင်ကမိုင်မတူယုံဟာနဲ့ပေါင်းကျင်တယ်ခင်ဗျာအဲ့ဒါကိုဆိုင်ခွင့်ပြုမယ်ဆိုတကြိမ်တစ်ခါပဲဖြစ်ဖြစ်အောင်ကမိုင်ကိုခွင့်ပြုပေးပါလို့ကျွန်တော်လည်းအိဒီယန်နဲ့ဆင်ကိုဆိုင်ကိုပြောချင်ပါတယ်လို့နော်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေသရှင်အောင်ခန့်ပိုင်မတိယုံဟဖြစ်ပါတယ်ခင်ဗျာဝက်ဝက်ခွဲကိုပေါက်နေပြီเนาะအခုအောင်ခန့်ပိုင်မတိယုံဟမတိယုံဟမတိယုံဟကတော့အခု YouTube တွေရော Facebook page တွေရော TikTok မှာလည်းဝက်ဝက်ခွဲပေါ့เนาะဟုတ်ကဲ့အခု HD က fan တွေနဲ့ HD ကိုဝန်းရံအားပေးနေကြအမျိုးတွေနဲ့ဒုတိယအကြိမ်ပြန်လဲထိတွေ့ခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ပထမအကြိမ်မှာလည်းမီလီယံချီသွားတယ်เนาะအောင်ခန့်ပိုင်မတိယုံဟနဲ့ပြုလိုက်တာအရန် PD ဖြစ်တယ်ခင်ဗျာကိုယ့်ရဲ့စကလုံးကိုယ့်ရင်ထဲမှာကိန်းအောင်ထားတယ်เนาะ15နှစ်ကျော်16နှစ်နီးပါးခရင်အောင်ထားတဲ့စကလုံးကြီးမတိယုံဟမတိယုံဟမတိယုံဟဆိုအဲ့လိုအားထည့်ယူဖြေလိုက်တဲ့ဟာကဝက်ဝက်ကွဲပေါက်သွားတဲ့အတွက်ရင်ထဲမှာပီတိဖြစ်ရတယ်ပေါ့နော်အာပေးဝင်းရံကြတဲ့အမျိုးတွေကဝေဖန်အကြံပြုကြတဲ့အမျိုးတွေကအားလုံးအောင်ခန့်ပိုင်မတိယုံဟနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အခုတော့100%ဖြစ်ပြီပေါ့ခင်ဗျာအခုတရားရာဂိုင်းလုံးအောင်ခန့်ပိုင်ကိုတည်နေပြီလို့အောင်ခန့်ပိုင်ယုံကြည်ပါတယ်ခင်ဗျာအဲ့တော့ဝန်ရံပေးကြပါအောင်ဆက်လက်ပြီးတော့နော်အတတိထားမိတယ်ခင်ဗျာကျွန်တော်ကလည်းတက်တော့သုံးတာအောင်ခန့်ပိုင်ကိုပိုင် official ရှိတယ်လေကို 2.9 million ဖြစ်နေပြီကိုပိုင် official အင်ကြီးအဝါလေးနဲ့အဲ့ TikTok ဒီမှာဝင်ပွက်လိုက်ရင်လဲဟိုကိုယ့်ရဲ့ကိုပိုင် official original စောင်းကိုကြည့်နေရတယ်လို့ပဲ3-4ချက်ပွက်လိုက်မတိယုံဟမတိယုံဟမတိယုံဟ 3-4 ချက်ပွက်လိုက်မတိယုံဟမတိယုံဟမတိယုံဟဆိုတော့ကိုယ့်ရဲ့ original စောင်းနဲ့ဝင်ကြည့်နေရတယ်လို့ပါပဲဟုတ်ကဲ့ဟုတ်ကဲ့တော်တော်ကိုဝဝကွယ်အားပေးကြတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ TikTok ကျွန်တော် original နဲ့စောင်းတင်လိုက်တယ်ခင်ဗျာဆော့တဲ့လူကတော့ကျွန်တော်တွေ့တယ်တချို့နေရာတွေမှာဆို 2.7 million view ကိုလေ28သိန်းသိန်း30နီးပါအဲ့ TikTok မှာကျွန်တော်လိုက်ရေးကြည့်လိုက်တာကျွန်တော်ပတ်သက်လို့ဗီဒီယိုဖိုင်တစ်ခုဟွာပေါ့ official တစ်ခုကတင်လာတာတွေ့တာတန်းသိန်းပေါင်း60နီးပါလောက် view တက်နေတယ်ပေါ့เนาะသူမှာသူကလည်းအောင်ခတ်မိုင်နေပြီပဲအများကြီးပဲတင်လာလိုက်ရေးကြည့်လိုက်တော့များများရေးကြည့်လိုက်တာ6တန်းနီးပါပေါ့သိန်းပေါင်း60နီးပါအဲ့ဒီ original view တွေမှာပဲအဲ့လိုတွေ့နေရတယ်ပေါ့เนาะနောက် copy ထပ်ပြီးတော့ဆော့ထားတာတွေလည်းအများကြီးပါခင်ဗျာဟုတ်ကဲ့ကျွန်တော်ယင်ထဲမှာကိန်းအောင်နေတဲ့ကျွန်တော်ကိုတည်သေးခြင်းနဲ့ဆန္ဒတွေကျွန်တော်ပြင်းပြင်းပြပြထုတ်ဖော်ပြလိုက်တဲ့အချိန်မှာကျွန်တော်တို့တည်ပြီးသားပြိသက်တွေလည်းပို့ပြီးတော့သတိထားမိတယ်လို့မတည်သေးတဲ့ပြိသက်တွေလည်းတည်လာတယ်အခုဆိုရင်မတည်ယုံဟာနဲ့အောင်ခန့်ပိုင်အောင်ခန့်ပိုင်နဲ့မတည်ယုံဟာကခွဲလို့မရအောင်ဖြစ်သွားတာเนาะမတည်ယုံဟာဆိုတဲ့ခေါင်းစဉ်နဲ့အခုဇလန်းတွဲတွေမတည်ယုံဟာဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဗာလဲတီအတီအတီတွေနဲ့အာနှစ်ပိုင်းချင်းတွေနဲ့အာအခုဇလန်းတွဲတွေဟာတာရုပ်ကြောင်တွေအဲအဲ့လိုမျိုးဇလန်းတွေအများကြီးအများကြီးကိုမတည်ယုံဟာဆိုတဲ့ခေါင်းစဉ်နဲ့အများကြီးထွက်နေရတွေ့တော့ရင်ထဲမှာပီတိဖြစ်ခဲ့တယ်ခင်ဗျာဟုတ်ကဲ့ပြောသမျှစကလုံးတိုင်းပေါက်တာပေါ့နော်အောင်ခန့်မိုင်ကတရာဖို့လေးပုတ်သိန်းတရာရင်းမှာတချင်းလေးပုတ်ပဲရတယ်ပေါ့နော်အဲ့ဒါတွေလည်းပေါက်တယ်ပြီးတော့ဂီတတတန်16နှစ်ပါဆိုတာတွေလည်းပေါက်တယ်အဲပြီးတော့မတိယုံဟာလည်းပေါက်တယ်ပေါ့နော်အများကြီးပဲပေါက်တာတွေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့မြမတန်စင်တွေပဲဆိုသွားမှာလားဆိုတော့မြမတန်စင်ကိုဦးစားပေးဆိုမယ်ပေါ့ဒါပေမဲ့ခေလိုက်ခေအခြေအနေရကျွန်တော်မျိုးစစ်ပုံစံကိုလည်းကျွန်တော်နေရာဒေသပေါ်မူတည်ပြီးတော့ပေါ့နော်တခါလေကျွန်တော်တင်ပြလိုက်တဲ့ချင်းက80ကြိုက်တယ်30ကမကြိုက်ဘူးအဲအဲ့လိုမျိုးဟာလည်းရှိနေတာဒါပေမဲ့30ကိုကျွန်တော်မထိထိအောင်ပြစ်ဖို့အတွက်တချို့တချို့တော့ music version တွေကိုအခြေအနေရကျွန်တော်ကာလဒေတာအရာเนาะအခြေအနေနဲ့အချိန်ခါအရာပေါ့ကျွန်တော်သုံးဆွဲပြီးတော့တင်ပြပေးဖို့လည်းရှိတယ်ခင်ဗျအထူးသဖြင့်ကျွန်တော်ကိုဆိုင်ဆိုင်ခန့်လိုက်နေပေါ့เนาะအောင်ခန့်ပိုင်နေအဲ့လိုတွဲပြီးဆိုလို့ရမှာဆိုကျွန်တော်တချင်းတစ်ပုတ်လောက်ဖန်တီးတင်တာလည်းရှိတယ်ခင်ဗျဟုတ်ကဲ့အခုတော့ဖြစ်မှလည်းဆိုတာဒါပေမဲ့ရှင်းမှလည်းရှိခဲ့တယ်ဗျဟိုဟာလေးဟိုကျွန်တော်တို့ broker ဘယင်းကြီးလို့ခေါ်တာပေါ့เนาะဦးညီထွတ်เนาะဦးစော်ဝင်းထွတ်နဲ့ကိုဆိုင်ဆိုင်နဲ့တွဲထားတာရှိတယ်။ဥချစ်ကောင်းနဲ့ကိုဆိုင်ဆိုင်နဲ့တွဲထားတာရှိတယ်။အောင်ခန့်ပိုင်နဲ့ကိုဆိုင်ဆိုင်နဲ့တွဲမယ်ဆိုလေဟိုတချင်းတိုင်းအပုတ်တိုင်းလှုပ်ဖို့ကျွန်တော်ပြောတာမဟုတ်ဘူး။တချင်းတချို့တော့တချင်းကိုကာလဒေတာအရာကာလန်ဒေတာနဲ့ပြိတ်တိုက်ရဲ့လိုအပ်ချက်အရာတစ်ခါတလေမှကျွန်တော်အဲ့လိုမျိုးတပုတ်တလေပါအများကြီးတော့မဟုတ်ဘူး။ကိုဆိုင်ဆိုင်ခွင့်ပြုမယ်ဆိုရင်အဲ့လိုတပုတ်လောက်ကျွန်တော်လှုပ်ကြည့်ခြင်းတယ်ပေါ့နော်။အဲ့လိုမျိုးတော့ကိုဆိုင်ဆိုင်ခန့်လိုက်နဲ့အောင်ခန့်ပိုင်မတိယုံဟာနဲ့တွဲပြီးတော့နော်အဲ့လိုမျိုးတချင်းတပုတ်ဖန်တီးခွင့်ကိုဆိုင်ဆိုင်တာပေးမယ်ဆိုရင်ကျွန်တော်တပုတ်လောက်ဖန်တီးခြင်းတယ်ခင်ဗျဘလို့နေမလဲပေါ့နော်အဲ့ဒါလည်းသိခြင်းတယ်ဟုတ်ကဲ့ကျွန်တော်အခုဆိုပွဲတွေကြော်ညာလက်ခံတာနဲ့အောင်ခန့်ပိုင်ရဲ့ဘေးမှာမတိယုံဟအခု channel တွေ interview တာနဲ့အောင်ခန့်ပိုင်လို့တက်လိုက်တာဘေးမှာမတိယုံဟဆိုတာကို
တက်ပေးပါလို့အဲအဲ့လိုမျိုးကျွန်တော်ပြောထားတယ်တချို့ကလည်းပြောကြတယ်လို့တက်တယ်တချို့ကလည်းဒီ command တွေအောက်မှာကိုအောင်ခမ်းမိုင်မတိယုံဟာမတိယုံဟာမတိယုံဟာဆိုတော့ command တွေဝင်မှန်းပြကြတယ်ခင်ဗျဒါလည်းချစ်စရာကောင်းတာပါနော်ကျွန်တော်ဝေဖန်အကြံပြုတဲ့သူတွေကိုလည်းကျွန်တော်ရင်ထဲမှာဘလို့မှမထားဘူးအားလုံးချစ်ခင်တယ်ကျွန်တော်ကလေမြန်မာနိုင်ငံနဲ့ကဘာရဲ့ကကျေးဇူးရှင်ပရိသတ်တွေခုနှစ်ရက်သားသမီးအားလုံးကျွန်တော်ချစ်နိုင်အောင်လဲကြိုးစားတယ်မေတ္တာတွေလည်းပို့တယ်အဲ့ဒီမြေတားတွေလည်းရောင်ပြန်ရမယ်လို့ကျွန်တော်ထင်တယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဖြတ်တန်းလာတဲ့16နှစ်မှာတော့ကျင်နဲ့အားရစရာကောင်းတဲ့အခြေအနေနဲ့နီးနီးစပ်စပ်ရောက်ရှိလာပြီခင်ဗျာဟုတ်ကဲ့နောက်ထပ်ကျွန်တော်အခြေအနေတွေကတော့ကျွန်တော်တအားတော့စကလုံးနဲ့မပြောတော့ဘူးလုံရက်နဲ့ကျွန်တော်ပြမယ်ခုဆိုလဲတာအောင်ခန့်ပိုင်နဲ့ဆိုင်းဆိုင်ခန့်လိုက်နဲ့เนาะဒါဆိုင်းဆိုင်ခန့်လိုက်ဆိုတော့သူ့အနီးပညာမျိုးခေါ်လိုက်တာပေါ့နာမည်ရကိုဆိုင်းပေါ့เนาะကိုဆိုင်းနဲ့အောင်ခန့်ပိုင်နဲ့တွဲပြီးတော့လုံခွင့်ရမယ်ဆိုရင်တော့တချင်းတစ်ပုတ်ဖန်နီးခြင်းနဲ့အကိုဆိုင်းတိမှာအောင်ခန့်ပိုင်ကိုကိုဆိုင်းဆိုင်ခန့်လိုက်တိနေပြီလေအဲ့လိုခုနေ့ကလည်းကျွန်တော်မက်ဆင်ဂျာကနေလာပို့တယ်ဆိုင်းဆိုင်ကလည်းအောင်ခတ်မှတိသွားပြီဆိုတာလာပို့ပေးတယ်အာကိုတဲ့ကိုအောင်ခတ်မှကိုကိုဆိုင်းကတိသွားပြီတဲ့အဲ့လိုကျွန်တော်ဗီဒီယိုဖိုင်သူကြည့်လိုက်ရတယ်ကြည့်လိုက်တော့သူတိသွားတယ်ပေါ့နော်အာတိသွားတော့အဲ့ဒါကြောင့်အောင်ခတ်မှနဲ့ကိုဆိုင်းနဲ့တွဲပြီးတော့တချင်းတစ်ပုတ်ဖန်နီးခွင့်များပြုတ်မဲ့ဆိုရင်ကိုဆိုင်းရင်အောင်ခတ်ပါရင်ဖန်နီးခြင်းပါတယ်အများကြီးမဟုတ်ပါဘူးတပုတ်သေးပါလို့နော်ကိုနော်တပုတ်သေးပါကိုဆိုင်းရဲ့ဖန်တွေကလာပို့တော့ကိုဆိုင်းကတော့ဘယ်ပို့မလဲနော်ကိုဆိုင်းရဲ့အနေထားကြီးကအောင်ခတ်ပါနဲ့ဟဲ့လားဘယ်ပို့မလဲကိုဆိုင်ရဲ့ဖန်တွေတဲ့ကကိုဆိုင်ဒီအောင်ခမ်းမှန်တိသွားပါပြီဆိုတော့ပုံစံမျိုးပေါ့နော် screen shot ရိုက်ပြီးတော့လာပို့ပေးပါတယ်လို့အဲ့တော့ကိုဆိုင်ကလည်းကျေးဇူးတင်တယ်ကိုဆိုင်ရေအခြေအနေများပေးမယ်ဆိုရင်ကာလဒေတာနဲ့ပြိသက်လိုအပ်ချက်အရာပေါ့နော်အဲ့တော့ကျွန်တော်တပုတ်လောက်တော့ကိုဆိုင်နဲ့တွေ့ပြီးကျွန်တော်ဖန်တီးကျင်ပါတယ်လို့အဲ့ဖန်တီးခွင့်ပြုမယ်ဆိုရင်ပေါ့လေဟုတ်ကဲ့ထူးထူးခြားခြားဖြစ်သွားအောင်ပေါ့ကိုကြီးကနော်ကိုကလည်းကျွန်တော်မြန်မာသားဆိုပေမဲ့ကိုဆိုင်ဆိုင်ကိုကျွန်တော်ယင်နေကနှစ်နှစ်ခါခါကိုချစ်ခင်လေးစားတယ်ဆိုတာလဲကျွန်တော်မီဒီယာနဲ့တစင်ပြောချင်ပါတကယ်ကြီးကိုချစ်ခင်လေးစားတာပါကိုဆိုင်ရယ်เนาะကိုဆိုင်ရဲ့အမှုပညာပေါ်မှာထားတဲ့ဟိုပါပေါ့ဇွဲလုံးလထက်တန်စိတ်တွေကျွန်တော်ယင်ထဲကနေမြင်ရောင်မိပါတယ်ဒါကြောင့်ကျွန်တော်တကယ်ကိုယင်ထဲမှာနှစ်နှစ်ခါခါကြီးကိုလေးစားလို့ဒါကိုဆိုင်နဲ့ကျွန်တော်အောင်ခန့်ပိုင်တွဲပြီးတော့တချင်းတို့ဖန်တီးခြင်းပါတယ်လို့ကျွန်တော်ဒါမီဒီယာနဲ့တစင်ပြောတာပါအစင်းသားသားလေးရှိလားဆိုဒါအကုန်နဲ့တိုင်ပင်ပြီးတော့ပြိသက်လေဟိုလက်ခံနိုင်မဲ့အနေအထားမျိုးပေါ့ကိုလည်းလက်ခံနိုင်မယ့်အနေအထားမျိုးကျွန်တော်လည်းလက်ခံလို့ရမယ့်အနေအထားမျိုးအဲကိုဆိုင်နဲ့တိုင်ပင်ပြီးတော့အောင်ခတ်မိုင်နဲ့ဆိုင်းဆိုင်းနဲ့ပေါင်းလိုက်ရင်တော့မြန်မာ Red အဲ့လိုလုံးမဲ့လို့ပုံသင်ကြီးပြောတာမဟုတ်ဘူးကိုဆိုင်အနေနဲ့ဘယ်လိုမျိုးကူညီလို့ရမလဲဥပမာတကယ်လို့ကျွန်တော်နဲ့သူနဲ့တချင်းနဲ့သဟဇာတာမဖြစ်ဘူးဆိုရင်တရုတ်ဆောင်အနေနဲ့အောင်ခတ်မိုင်တီးဆိုတယ်ကိုဆိုင်ဆိုင်ကတရုတ်ဆောင်ပေးတယ်ဆိုလည်းဖြစ်တယ်ကျွန်တော်ကဘယ်လိုလုံးမပြောတာမဟုတ်ဘူးနော်အောင်ခတ်မိုင်နဲ့ဆိုင်းဆိုင်နဲ့တွဲလိုက်ရင်တော့မြန်မာ Red တွေရောတော့မယ်အဲ့လိုပြောတာလည်းမဟုတ်ဘူးအခြေအနေနဲ့အချိန်ကာလကိုဆိုင်ရတာကျွန်တော်တို့နဲ့အတွေ့အကြုံစာပြစ်တွေရတယ်။အောင်ခမ်းပါမတိယုံဟာရေဒီလိုဒီလိုလေးလှုပ်လိုက်လို့ရှိတယ်ရှင်တော့ပရိသတ်လည်းလက်ခံနိုင်ခြင်းရှိတယ်။တွင်းကြီးကိုဒီလိုပေါင်းဆက်မယ်ဆိုတာမျိုးကျွန်တော်တို့လုံပိုင်ခွင့်များပေးခဲ့မှဆိုရင်တည်းကနှစ်နှစ်ခါခါလေးစားတဲ့ကိုဆိုင်ကိုဒီကနေကျွန်တော်တောင်းဆိုပါတယ်လို့နော်အေဒီကနေတောင်းဆိုပါတယ်။တစ်ချိန်တစ်ခါပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ခွင့်ပြုလို့ရခွင့်ပြုပေးပါ16နှစ်ကြီးတော့ကျွန်တော်မှစုဆောင်းလာအမှုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်မြန်မာဆန်တဲ့တခြင်းတွေဦးစားပေးပြီးတင်ပြသွားမယ်။တင်ပြပြီးသားတွေပြင်ဆင်ပြီးသားတွေလည်းမကြခင်မှာဇက်တိုက်ဇက်တိုက်တင်မယ်အောင်ခမ်းပါရဲ့အခုပေးမှာတခြင်းတင်နေတယ်တေးစရာလူကိုချစ်ရေးထားတာပေါ့နော်ဒရိုက်တာအချီတို့ရိုက်ကူးတင်ဆက်ပေးထားတယ်အောင်ခမ်းမဲ့ကိုယ်တိုင်တရုပ်ဆောင်ထားတယ်နောက်ကြောထားဆိုတဲ့တေးတခြင်းတင်ထားတယ်အဲ့ဒါလည်းဝန်းရံပေးပါဦးလို့အဲ့ဒါပြောခြင်းနဲ့ကျွန်တော်မကြခင်မှာလည်းကျွန်တော်ပရာဟိတနော်ပရာဟိတအလုပ်တွေလည်းရှေ့ပိုင်းမှာလည်းလုပ်ခဲ့တာအများကြီးပါဒါပေမဲ့အောင်ခမ်းမဲ့မတင်ပြပြစ်ဘူးဒီကအမျိုးတွေပြိတ္တတွေတွေကရောအောင်ခမ်းမိုင်ပရာဟိတအလုပ်တွေကုသိုလ်ကောင်းမှုတွေလုပ်တာတွေကိုမြင်ကျင်တွေ့ကျင်ကြတဲ့အမျိုးတွေပြိတ္တတွေလည်းရှိကောင်းရှိမှာအဲ့ဒီအတွက်ကျွန်တော်လောက်ဆရာရှိတဲ့ပရာဟိတတွေလည်းကျွန်တော်လောက်ဖို့ရှိတယ်အစီအစဉ်တွေလည်းရှိတယ်အဲ့ဒီအစီအစဉ်တွေကိုလည်းအောင်ခန့်ပိုင်ရဲ့ official ရတော်၎င်းတို့မဟုတ်ကျွန်တော်တို့ဒီမီဒီယာနဲ့တင်တော်၎င်းကျွန်တော်တင်ပြသွားခြင်းလေအဲ့ဒါလေးစောင့်ကြည့်ပါပြီးတော့အောင်ခန့်မဲ့တခြင်းတွေလည်းဒီတက်မကစတဲ့ကိုတိုးပြီးတော့အားပေးပါလို့လည်းပြောခြင်းပါလေကျွန်တော်ကိုဝေဖန်အကြံပြုတဲ့အမျိုးတွေပြိတ္တတွေတယောက်ချင်းတယောက်ချင်းတယောက်ချင်းကိုလည်းကျွန်တော်ယင်ထဲမှာနှစ်နှစ်ခါခါကိုချစ်ပါတယ်နော်ကျွန်တော်ကိုဘလို့ပဲပြောကျွန်တော်ယင်နေရတော့ချစ်တယ်အဲ့လိုအမျိုးတွေအားလုံးတည်နေဖို့လိုတာအမျိုးတွေအားလုံးအောင်ခိုင်းမဲ့ကိုတည်စေချင်တယ်ဗျာဒါကျွန်တော်ယင်နေရဆန်သားပေါ့နော်ပြီးလို့ရှိလို့ရှိရင်ကျွန်တော်ရဲ့တည်တဲ့ချင်းတင်ပြမှုကကျွန်တော်မြမဆန်တဲ့တည်တဲ့ချင်းတွေကိုပဲဦးစားပေးပြီးတော့တင်ပြမှာတည်ကြတဲ့မှာချိုချားချိုချားပေါ့နော်ဟိုကာလန်ဒေတန်ကိုကြည့်ပြီးတော့ပရိသတ်ရဲ့လိုအပ်ချက်တောင်းဆိုချက်ကိုကြည့်ပြီးတော့ကျွန်တော်ဒါအမျိုးအကျလေးတွေလည်းတပုတ်စာနှစ်ပုတ်စာအဲ့လိုညံ့ညက်ပြီးတော့လေကျွန်တော်တင်ပြသွားခြင်းတာလည်းရှိတယ်အဲဒါကြောင့်ပရိသတ်တွေကအခုချိန်ကစပြီးတော့အောင်ခန့်မဲ့စတဲ့တပုတ်တိုးပြီးတော့အားပေးကြပါဦးအားလုံးကိုချစ်ခင်လေးစားလေးရပါအောင်ခန့်ပါဩမတိအောင်ဟာ